오늘 마지막에
ကလီဘာကတော့နာမည်မေးရတယ်ကိုသိတယ်အဲဖေကိုသမီးอ่ะအဲ့လိုကာရီတာနာမည်မေးတော့ခွမ်းတော့ဟောတာပြောတာခွမ်း Ready Ready Go Hey Kita That's what I like Balance ပြောင်းပါဦးလား That's why I like လည်းလေလေဘာဒီတော့ယူလိုက်အော်နေရတော့ That's what I like Oh 5 Do you know? ဟုတ်ရပါဘော That's why မိကုန်းကပါမိကုန်းကပါမိရဘာမိရဘာလို့ဆိုရလဲမိရတာဟုတ်လို့ဆိုရလဲချင်းနေမိ Strong Chris Strong ဘာဒီကိုအဖြေပြီးပြီ Okay ပြီးအောင်အမှတ်ကမပေးတော့လေအဖြေမှန်လေးဘူနိုမာသူဆန်ဘူနိုမာချီလီတွေဘလို့အဲ့လောက်ကဘာသာပြန်ခိုင်းမလားအမှတ်လေးလောက်ရှိတုံးလေးအမှတ်လေးလားအမှတ်လေးကိုပြပြရမယ်သင်တော့6မှတ်4မှတ်ဒီဘက်က4မှတ်ဒီဘက်က6မှတ်တော့ကျောင်းကတ်ကတ် Ready 3 2 1 8 8ဘူးဆိုရလဲ5 4 say love you 3 2 1 1 brown မားတယ် brown ဆိုတယ်မားတယ်มาပါလေ I'm in love with the shape of you and the fans of the bay you know nga chocolate you know imagine mom okay Asheran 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 ma Asheran sorry totally ชอบกูนะจิกูซออีโก้ Asheran นะจะไม่เมดูซอดาซอดาซอดา PT PT ขอดัง Ready 3 2 1B A B ရင်អော်လားဘယ်နိုင်ငံကအစားအစာလဲနာမည်ကြီးရဲ့အစားအစာလဲနိုင်ငံပေါ့နော် 5 3 2 1ပြီးသွားပြီဝဒဝဒသူကကြတော့ဟိုကလေအမဲသားဟိုကလိတ်အားသားဖြစ်ဖြစ်ပြီးသွားပြီနိုင်ငံလိုက်လိုက်လေမှာပါလေခင်ဗျာတူရတူရကီပါခင်ဗျာတူရကီဟောတူရတာကီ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 ငါလည်းကြမှာဘာမင်းမလည်းမပြောတော့ကာဒုံကာဒုံကာဒိုင်မေးတော့မယ်တန်ဘူးရတော့ကစားခဲ့တယ်ကွာโอเคပါနောက်ထပ်တစ်ခုအတွက် ready ဖြစ်ပြီဆိုရင် go အော်နာမည်ခုတော့နာမည်ဟာဘာပါဟာဟောဆင်းတည်ရဲ့ love all you in my heart ဘယ်မှာတော့ဒီမှာအရင်ဖွင့်တော့ရှင်းတယ်ပြရမလားစန်ဒီယာအီဒီတော့ black and white တော့ရေးရုပ်ကြောက်ပါဘွမ်းဆိုပြီးတော့လေ5 second ရမယ်4 solo 3 2 1လဲကြံကြောင်းလဲပြိတ္တရောက်ရပါဂျိုလေဟုတ်တယ်ဂျိုချမ်းတယ်ဂျိုချမ်းတယ်ဟောလေးဂျိုဟောလေးဘာဖြစ်သူကြီးကလဲဂျွန်ကိုရဂျွန်လို့ပဲမှတ်တာလဲကြံနေပါတယ်သိတယ်မသိဘူးကိုဂျွန်လို့မဖြစ်ဘူး Ready နော် 3 2 1 go B
B B sushi ဘယ်နိုင်ငံလဲတရုတ်ဟာဂျပန်ဂျပန်သွားဆောင်မယ်ဒီလိုဆိုဂျပန်ရာကိုရီးယားကဂျပန်ဂျပန်တရုတ်တို့ဂျပန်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 ဂ
B for Batman မှန်ပါလေနော်ဒါအငင်းပေါ့ကောင်းလေးတော့ဘာအိမ်မှာကတ်ထားလားဟောတော့တော့တယ်ပြေးအောင်ပြီးပါခေရပါလားလက်ထောက်ပါလားပြေးပါလားအော်ပါလား3 2 1အဖေဖေးနိုင်ငံနောက်ဆုံးဖေးနိုင်ငံကဘယ်ကနောက်ဆုံးလားနှုတ်ဆက်တဲ့ဟာ greeting လုပ်တဲ့ဟာနိုင်ငံဒီခုကကျွန်တော်လည်းမသိဘူးစောစောသွားပြီးတော့ပြီးထားအလံမှာအယောင်3ယောင်ပါတယ်ကဘာဖလာရဘူးတဲ့အစင်ကဘာကျော်ဖသားသမားတွေရှိတယ်ဘာတွေလဲဆိုရင်အဲ့အယောင်နဲ့ဆက်နေရတာဒါနဲ့ဆက်နေပြီးတယ်ဒါနဲ့ဆက်နေတော့ဖြေလိုက်တော့ဖြေလိုက်တော့သူကအရှိနဲ့အနောက်နဲ့အရင်ကကွဲနေတာတိုင်းချထားတယ်ဟုတ်ပါတယ်အဲ့ဒီမှာနောက်ပိုင်းပြန်ပေါင်းသွားတယ်အေးနဲ့စားတယ်အေးဟုတ်တယ်အေးသူနဲ့စားတာအေးနဲ့စားပါလားနဲ့စားအာ America အာဒီနဲ့လားဒီနဲ့လားအေးလားဒီနဲ့ဒီနဲ့ဒီလိုဟုတ်အေးဒီနဲ့စားတာကျန်ပြီးတော့ဒီလိုဒီနဲ့စားတယ်လို့ပြောရအောင်ဒီနဲ့စားတယ်ဟုတ်မဟုတ်လို့ရတယ်ဂျာမနီဟာလဲဒီဘက်ကနေတာဂျီနဲ့ဆာမှုတ်လို့လေရပါကြီးတော့ဒီကသူဂျာမနီတို့ဖြစ်တာဂျာမနီဂျာမနီဂျာမနီတော်ပြီပြည့်ရောဘယ်မှာရအဲ့ရဒီတော့ဒီပါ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  game 3 winner a အတင်းအကိုပိုတာ10 2 3 4 5 6 9 10ကိုကိုမှတ်ကိုမှတ်တော့10 2 10စုံမှတ်10 2 3 4 5 6 9ခေါခေါခနမအဲ့ဒါဆက်ပြီးတော့ကောက်တာမှာချန်ပီယံကောက်တာရေ